အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဟိုတနေ့ကတော့2021ခုနှစ်အတွက် Ballon d'Or လို့ခေါ်တဲ့ရွှေဘောလုံးဆုကိုချီးမြှင့်ခဲ့တယ်။ရွှေဘောလုံးဆုမှာတော့ကျွန်တော်တို့မျှော်လင့်ထားတဲ့ Lewandowski နဲ့ Leo Messi တို့အကျိတ်နဲ့ရှင်ပြိုင်ခဲ့ရပြီး Leo Messi က9ကြိမ်မြောက်ရွှေဘောလုံးဆုကိုရရှိသွားခဲ့တယ်။ဒါပေမဲ့ဒီနေရာမှာပြောပြချင်တာကဘာတူလဲဆိုတော့ရွှေဘောလုံးဆုမှာအဆင့်16ပဲရရှိခဲ့တဲ့ Neymar Jr. အကြောင်းပြောပြချင်တယ်။ Neymar Jr. ဆိုတာကကျွန်တော်တို့Brazil မှာလက်ရှိမှာ record breaking goal တွေအများကြီးသွင်းနေတယ်တကယ်ကိုပါရမီရှိတဲ့ကစားမတစ်ယောက်ဖြစ်တယ် Brazil ကဆန်တိုကနေစပြီးပြောင်းလာတဲ့အချိန်ဘာဆိုနာကိုရောက်လာတဲ့အချိန်ကစလို့သူဟာကမ္ဘာထိပ်တန်းအဆင့်ရှိတဲ့ကစားမတစ်ယောက်သာမကကမ္ဘာအကောင်းဆုံးဘာလွန်ဒေါရဲ့ပနာမစီးနေကိုခဏခဏဝင်လာခဲ့ပြီးနောက်ဆုံး3ယောက်တည်းကိုခဏခဏပါတယ်နေမာနေနဲ့ဘာဆိုနာသေးကိုစပြီးပြောင်းလာတဲ့အချိန်မှာအမတ်ဆန်အတွဲနဲ့ချီဆွမ်းပြသလိုတခြားအောင်မြင်မှုတွေနဲ့အတူ Brazil လေရွေးစဉ်အသင်းမှာလည်းတော်တော်လေးကိုအောင်မြင်ခဲ့တယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့နေမာဟာဘာဆိုနာတင်းကထွက်ခွာသွားတဲ့အချိန်ကစလို့သူ့ရဲ့ကစားမပွားရဲ့လာလာဟာတော်တော်ကိုထိုးကျသွားတယ်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့အရင်ကသတ်မှတ်ထားတာဗျာမက်ဆီရိုနယ်ဒိုအလွန်မှာနောက်တက်လာမယ့်ကစားမတွေကိုကြည့်တဲ့အခါမှာကီလီယန်အမ်ဘပ်ပေတို့ဟာလန်တို့ဆိုတာဘယ်တော့မှစဉ်းစားခဲ့တာမဟုတ်ဘူးဂါရက်ဘေးတို့အက်ဒင်ဟာဇက်တို့နေမာတို့လိုကစားမတွေကိုတွက်ခဲ့တာဒါပေမဲ့ဒီနေရာမှာအက်ဒင်ဟာဇက်ကလည်းဒဏ်ရာပြဿနာတွေများစွာဘက်ကဂါရက်ဘေးကလည်းဒဏ်ရာပြဿနာတွေနဲ့ကြာနေတဲ့အချိန်မှာနေမာကိုအားလုံးမျှော်လင့်ထားတယ်လက်ရှိနေမာကကမ္ဘာဘလုံးလောကထဲမှာမက်ဆီရိုနယ်ဒိုပြီးရင်ဝင်ငွေအကောင်းဆုံးကစားမပဲတစ်နှစ်ကိုတန်း100ကျော်ရှိတယ်ဗျရိုနယ်ဒိုနဲ့မက်ဆီကသူကြော်လိုက်ကိုကြော်လိုက်သူကြော်လိုက်ကိုကြော်လိုက်ဒါပေမဲ့နေမာရဲ့ဝင်ငွေဟာခုနကစားမ2ယောက်လိုပဲဝင်ငွေတန်း100ကျော်ရတဲ့ကစားမဖြစ်ပြီးတော့ဘောလုံးမှာအိုင်ကွန်တစ်ခုအနေနဲ့ရှိတယ်ဒါပေမဲ့ပြဿနာကကွင်းတွင်းဆွမ်းဆောင်ရေးအပိုင်းမှာနောက်တစ်ခုကသူ့ရဲ့ကွင်းပြင်ပမှာရှိတဲ့နေထိုင်မှုတွေဟာလေနေမာဂျူနီယာကိုကမ္ဘာအကောင်းဆုံးဆိုတဲ့ကစားမတစ်ယောက်အဖြစ်ရဖို့တော်တော်လေးကိုခက်ခဲစေးတယ်ဆိုပထမဆုံးအနေနဲ့ကြည့်ရင်နေမာက2019ခုနှစ်တုန်းကမမရရအင်တာမိုင်ယာမီပေါ့အမေရိကန်မှာကန်တဲ့မိုင်ယာမီမှာကန်ခဲ့တဲ့အကလစီကိုပွဲအပြီးမှာဘာဆိုနာကနေလုံးဝကိုအမှတ်မထင်ဆွန့်ခွာသွားတယ်အတုံးကကလပ်စန်ဂျီတီ222တန်းယူရိုပေါင်နဲ့ဆိုရင်ပေါင်တန်း200နဲ့ကမ္ဘာစံချိန်တင်ကြီးနဲ့ခေါ်သွားတဲ့အချိန်မှာ PSG ကိုသူကစိန်ခေါ်မှုအသစ်တွေကိုရင်ဆိုင်ခြင်းနဲ့နောက်တစ်ခုကလီယိုမက်ဆီရဲ့လောင်ရီရောက်မှာဆက်ရှိတာထက်သူဟာအသင်းသစ်ကိုပြောင်းရွှေ့ပြီးတော့မှသူ့ရဲ့ကစားမဘဝမှာအမြင့်ဆုံးဆုဖလားကိုရယူဖို့သူကြိုးပမ်းခဲ့တယ်ဒီနေရာမှာနေမာရဲ့ဖခင်ဖြစ်သူကိုယ်တိုင်ကသူ့သားဖြစ်သူကိုဘာဆိုနာထဲမှာပဲဆက်နေဖို့ဖြောင်းဖျခဲ့ပေမဲ့လည်းနေမာကိုယ်တိုင်ကဆုံးဖြတ်ချက်ပြောင်းပြီးတော့ဘာဆိုနာကိုစွန့်ခွာပြီးတော့မှဖရီးစိတ်ဂျာမင်ကိုပြောင်းခဲ့တယ်ပြောချင်တာကသူအဓိကပြောင်းချင်တာကမက်ဆီရဲ့လောင်းအရောက်ကလွတ်ဖို့မက်ဆီရဲ့လောင်းရောက်ကလွတ်ပြီးတော့ကမ္ဘာအကောင်းဆုံးဘောလုံးမတစ်ယောက်ဖြစ်ဖို့နဲ့အသင်းကိုဥဆောင်တဲ့ကစားမတစ်ယောက်ဖြစ်ရမယ်ဆိုတဲ့အချက်တွေနဲ့သူပြောင်းသွားခဲ့တယ်ဒါပေမဲ့ပြဿနာကတခြားလုံးကစလို့ဘာဆိုနာအသင်းမှာပြခဲ့တဲ့ခြေစွမ်းမျိုးမပြနိုင်လို့ဒဏ်ရာပြဿနာတွေအချိန်ချင်းရလေရှိတယ်ပို့ဆိုတာကဗျသူညမရဲ့မွေးနေ့ရောက်ခဏတိုင်းမှာဒဏ်ရာပြဿနာခဏခဏရနေတဲ့အချက်တိုက်ဆိုင်ဆိုင်ပဲနှစ်စဉ်နှစ်တိုင်းဒီပါဖြစ်နေတဲ့အခြေအနေတွေကနေမာပေါ်ကိုမေးခွန်းထုတ်ကြတယ်အများကြီးရှိခဲ့တယ်ဆိုတော့နောက်ဆုံးဘာလွန်ဒေါဆုကိုလိုချင်လို့ပြင်သစ်လိကိုထွက်သွားခဲ့တယ်သူ့ရဲ့ဆုံးဖြတ်ချက်ကရောမှန်ကန်လားလို့ပြောရင်မှန်ကန်မှုကလုံးဝကိုမရှိခဲ့ပဲအကြီးမားဆုံးလွဲချော်ခဲ့တယ်ပြောချင်တာဗျနေမာကပြင်သစ်လိမှာအောင်မြင်ဖို့ရဖို့ဆိုတာထက်သူကိုယ်တိုင်က PSG မှာအကောင်းဆုံးကစားမှမှုတ်တာကကမ္ဘာအကောင်းဆုံးဆုကိုရဖို့တော်တော်လေးခက်ခဲစေတယ်ဆိုတော့2019ခုနှစ်မှာ Paris Saint-Germain ကိုဘာဆိုနာကနေပြောင်းသွားပြီးတဲ့အချိန်မှာအဲ့နှစ်ကဘာဆိုနာရဲ့ကစားခဲ့တဲ့အချိန်ဝါကြောင့်သူဟာဘာလွန်ဒေါဆုမှာအဆင့်3ဝင်ခဲ့ပြီးတော့ Cristiano Ronaldo က1 Messi က2နေမာက3ဖြစ်ခဲ့တယ်နောက်2018ခုနှစ်ရောက်တဲ့အခါ PSG ကိုရောက်သွားပြီးတဲ့အချိန်မှာနေမာဟာဒဏ်ရာပြဿနာတွေနဲ့ရုန်းကန်ရင်းကဘာလွန်ဒေါအဆင့်မှာအဆင့်7ပဲရတယ်နောက်2019ဆိုရင်နေမာတော့တော်တော်ကိုဆိုးဝါးဖြစ်တယ်။ဒဏ်ရာလည်းတော်တော်လေးရခဲ့တယ်။ခြေစွမ်းပိုင်းလည်းတော်တော်လေးရုန်းကန်ခဲ့ရတဲ့အချိန်မှာဘာလွန်ဒေါဆုရဲ့အယောက်30ဆင်းမှာပနာမဆင်း nominate တောင်မလုပ်ခံရတဲ့အထိဖြစ်လာပြီးတော့ဒီနေ့2021ခုနှစ်မှာတော့နေမာဟာအဆင့်16နဲ့ဘာလွန်ဒေါဆုမှာရပ်တည်ခဲ့တယ်။ပြောချင်တာကမက်ဆီရဲ့လောင်းရည်ကိုဆွန့်ခွာပြီးတော့မှဒါဘာလွန်ဒေါဆုရဖို့အတွက်ထွက်ခွာသားတဲ့သူတယောက်က
4 နှစ်တာအတွင်းမှာဘာလွန်ဒေါဆုရဲ့ရက်တီမှုမှာအဆင့်3ကတစ်ချိန်အဆင့်7တစ်ချိန် nominate မလောက်ခံရတဲ့တစ်ချိန်နဲ့နောက်ဆုံးကတော့အဆင့်16ပေါ့ဒီ4နှစ်တာကာလအတွင်းမှာနေမာဟာဘာမှတိုးတက်ပြောင်းလဲလာခြင်းမရှိခဲ့ဘူးပြောချင်တာဗျအသင်းပေါ်ကီလီယန်အမ်ဘပ်ပေကအောင်မြင်မှုတွေရလို့သူ့ထက်ပိုပြီးတော့ခြေစွမ်းပြကစားနိုင်ရင်ကနေမာကိုကြော်တက်သွားတဲ့အခြေအနေမျိုးရှိပြီအနာဂတ်မက်ဆီနဲ့ရိုနယ်ဒိုရဲ့ကဘာပြီးရင်ဘောလုံးလောကကိုဥဆောင်သူတယောက်အနေနဲ့တက်ကတ်ထားတဲ့ရီမန်းချက်တွေရှိပေမဲ့လည်းသူ့ရဲ့ကွင်းပြင်ပပုံစံဇယိုက်လက္ခဏာတွေကလေကစားမဝါကိုပို့ပြီးတော့ဆိုးဝါးစေခဲ့တယ်အပျော်ပါမှတ်မယ်ဖန်စီတွေလုပ်မယ်ဒီကြားထဲမှာတစ်ဖက်မှာလေသူဟာဒီမျိုးစုံနဲ့ပါတီပွဲတွေလုပ်တာပါညာဒီအစည်းအမိုင်းဆိုင်ရာပိုင်းမှာအရန်အားနေတယ်နောက်တစ်ခုကပို့ဆိုတာဘယ်လိုဆိုဘာလွန်တော့စုတစ်ခုကိုရဖို့ဆိုတာကထိတ်တန်းအဆင့်ရှိုံသာမကနေထိုင်ပြုတ်မှုတဲ့ဇယိုက်ကလည်းအများကြီးအရေးပါတယ်ဒီချက်ကလည်းနေမာတော်တော်လေးခံဆိုတာပါနေမာကိုကြည့်ပြနိုင်ငံလေစဉ်အသင်းပါလေ2019ခုနှစ်တုန်းကကိုပါအမေရိကဖလားပြိုင်ပွဲပိုဆွဲခဲ့တယ်အဲ့တုန်းကနေမာက injury ဖြစ်လို့ဝီလီယံကအစားထိုးပါရင်ကဝီလီယံကကိုပါအမေရိကရသွားတယ်နောက်ပြီးခဲ့တဲ့2021မှာသူကိုယ်တိုင်ဥဆောင်ဝင်ရတဲ့အချိန်မှာလေသူတို့အသင်းက final မှာအာဂျင်တီးနားနဲ့မက်ဆီကိုရှုံးလို့သူဒုတိယပဲထက်ရ2014ကမ္ဘာဖလားပြိုင်ပွဲမှာသူကအရှိန်ဝုံနဲ့တောက်နေတဲ့အချိန်မှာအစောကြီးတွေကဒဏ်ကြောင့်ထွက်ခဲ့ရတယ်လို့တခြားလုံးမှာနေမာဟာအောင်မြင်တဲ့တော့အောင်မြင်တဲ့အချက်ဖြစ်နေတယ်ဆိုတော့ဒီနေရာမှာလီဂူလိုပြိုင်ပွဲကိုအသွင်ပြောင်းသွားပြီးတော့မှကမ္ဘာအကောင်းဆုံးဆူရဖို့ဆိုတာတော့ခတ်တယ်ဒါပေမဲ့လက်ရှိလီဂူမှာအဆင့်တန်းမြင့်တဲ့ကစားသမားတွေရောက်လာတဲ့အတွက်နေမာအတွက်မျှော်လင့်ချက်ရှိပေမဲ့လက်ရှိမှာဘာဆိုနာအသင်းကနေလီယိုမက်ဆီကိုဖဲရီစိတ်ဂျာမင်ကခေါ်ထားတဲ့အတွက်၄နှစ်တာကာလတွင်းမက်ဆီနဲ့အတူသာဘာဆိုနာမှာကစားခဲ့ရင်အခုချိန်မှာနေမာဟာအဆင့်1-2-3ကနေ maybe အဆင့်1ကိုတော့ challenge နိုင်တဲ့အခြေအနေမျိုးရှိခဲ့တယ်ဒါပေမဲ့လည်း PSG ကိုပြောင်းလိုက်တဲ့သူရဲ့ဆုံးဖြတ်ချက်ဟာလုံးဝမှားသွားခဲ့လို့ဘာလွန်ဒေါဆုလိုချင်လို့ဆိုပြီးတော့ပြောင်းလိုက်တဲ့နေမာရဲ့၄နှစ်တာခီးစဉ်ဟာလည်းတော်တော်လေးကိုဆိုးဆိုးကဖြစ်သွားတယ်2019မှာအဆင့်3ရခဲ့ပြီးနောက်ပိုင်းမှာ2018မှာအဆင့်7 2019မှာလုံးဝမရွေးခံရတဲ့အယောက်30တောင်မှလွဲချော်ခဲ့ရသလိုဒီနှစ်မှာ16ဖြစ်သွားတယ်ဆိုတော့ဒီချက်တွေဟာနေမာအတွက်တော်တော်လေးကိုစိတ်ပြက်စရာဖြစ်လို့ကစားမတစ်ယောက်အတွက်အကောင်းဆုံးအသက်အရွယ်ကလက်ရှိမှာ28 29ပါဒီချိန်မှာနေမာကဒဏ်ရာပြတ်တာတွေအများကြီးပဲဟိုတတိကကစားခဲ့တဲ့ပြင်သစ်လိပွဲမှာသူခြေချင်းဝတ်ဒဏ်ရာရသွားလို့အနည်းဆုံး10ပတ်လောက်နားရမယ်လို့သတင်းတွေမှာဖော်ပြထားတယ်29နှစ်အရွယ်ရှိတဲ့စူပါစတာအဆင့်ရှိတဲ့ကစားမတစ်ယောက်အနေနဲ့ကလပ်အသင်းမှာလည်းအောင်မြင်မှုရဖို့ရုန်းကန်နေရတယ်နိုင်ငံလေရွေးစဉ်အသင်းမှာလည်းအောင်မြင်မှုရဖို့ရုန်းကန်နေရတဲ့နေမာတစ်ယောက်ဘောလုံးလောကကနေဆွတ်ခွာသွားမလားသူကတော့ပြောတယ်ဗျ2022ကမ္ဘာဖလားပွဲဟာသူ့အတွက်ဘရာဇီးအတွက်ကိုစားပြုပြီးကစားတာနောက်ဆုံးပွဲဆိုပြီးတော့သူကအရေးမှုပြောထားတာတွေရှိပေမဲ့လေလက်ရှိနေထားရတော့နေမာဟာဘာဆိုနာကနေမက်ဆီရဲ့လောင်းရိပ်ကရုံးထွက်ပြီးတော့ဖရက်စိတ်ဂျာမင်းကိုပြောင်းသွားခဲ့ပေမဲ့လေအရင်ကထက်ခြေစွမ်းမျိုးပူကျခဲ့ပြီးတော့အောင်မြင်မှုရဖို့နေနေတာလက်ရှိအနေထားရနေမာဟာကြာရှုံးမှုတွေခြေစွမ်းပျောက်ဆုံးမှုတွေနဲ့ပဲရင်ဆိုင်နေရပြီးတော့ဖျားတွေအများကြီးဖြစ်နေပါတယ်ဆိုတော့ပြည်သက်တွေနေနဲ့ရောဘယ်လိုမြင်ကြလဲနေမာဘာကြောင့်ထင်သလောက်တိုးတက်မှုမရှိတာလဲနေမာနဲ့ခစ်ပြိုင်တဲ့ကအဒင်ဟာဇက်တိုဂါရက်ဘေးတို့လူကစားမတွေလည်းရုန်းကန်နေရတာဘဲလို့ပြောလို့ရပေမဲ့နေမာဟာဒီကစားမတွေထပ်ပို့ပြီးတော့ potential ရှိတယ်ဒီကစားမတွေထပ်ပို့ပြီးတော့ကြော်ကြားတဲ့သူတယောက်ဖြစ်ခဲ့တယ်ဒါပေမဲ့လည်းသူ့ရဲ့အရှိန်ဝါဟာတဖြည်းဖြည်းကျဆင်းနေသူလက်ရှိမှာဆိုရင်ဗျာ PSG မှာကီလီယန်အမ်ဘပ်ပေရဲ့မက်ဆီရဲ့နေမာရဲ့3ယောက်မှာဒါနေမာအတွက်တော်တော်လေးကို chance နေတယ်ဦးထူးပြပြမိုရီစီယိုပိုချက်တီနိုလူလဲပြီဆိုရင်နံပါတ်1ကနေမာဖြစ်လာပြီဒီချက်ကလည်းဒါနေမာအတွက်တော်တော်လေးကိုဆိုးတာပေါ့ဆိုတော့သူ့ရဲ့ဖြတ်တန်းခဲ့တဲ့4နှစ်တာကာလအတွက်မှာဘာမှကိုထူးထူးခြားခြားမလုပ်ပြနိုင်ရဲ့လို့အခြေအနေဆိုးနေတဲ့အချိန်မှာဘာလွန်ဒေါဆိုတဲ့အကောင်းဆုံးဆုတောင်မှာပနာမအဆင့်ဝင်ဖို့တော်တော်လေးခတ်သွားခဲ့ပြီဒီရာသီမှာအဆင့်16ရတဲ့အချိန်ဖြစ်ပေမဲ့ဒါအခုနောက်ပိုင်းမှာဂိုးသွင်းသေးချမှုမရှိတာဖန်တီးမှုပိုင်းအားနေနေတဲ့နေမာတယောက်ဒီနေ့အတွက်ရောဒါခုဒါမက်ဆီရသွားတဲ့အပြီးမှာနောက်ရာသီအတွက်ရောဘာလွန်ဒေါဆုကိုပြန်လဲချင်းချောက်နေမလားဒါနေမာတယောက်ဘာကြောင့်ကြာရှုံးနေပြီးတော့အောင်မြင်မှုစီမရောက်ခဲ့လေဆိုတဲ့အကြောင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်